ဒါတော့လူတယောက်တယောက်အယူဆတော့မတူနိုင်ဘူးเนาะကျွန်တော်အယူဆကတော့ဗီဒီယိုဈေးကွက်ဆိုတာတည်းကျွန်တော်တို့ဒီမြန်မာပြည်ကရုပ်ရှင်အလုပ်ငန်းရုပ်ရှင်လုပ်ငန်းတစ်ခုလုံးဝင်ပဲကျွန်တော်စဉ်းစားတယ်ဒီဗီဒီယိုဈေးကွက်ပြန်ကောင်းလာပြီးတော့ကျန်တာတွေပြတ်သွားမယ်ဆိုရင်เนาะကျွန်တော်တို့မလဲပါဘူးဗီဒီယိုဆိုတာမျိုးကအမှန်တမ်းပြောရင်ကျွန်တော်တို့အလွယ်လောက်ကြားတဲ့နေရာပါဟိုအဲ့တော့ပြန်ကောင်းလာမယ်ဆိုရင်ဒီပုံစံတိုင်းဆိုရင်တော့မကောင်းဘူးတခြားပုံစံတစ်ခုနဲ့ပြန်လာမယ်ဆိုရင်တော့ကောင်းတော့ပေါ့အဓိကတော့ quality လေးရယ်နောက်ဟိုကိုယ်စောင့်ထိန်စင်တာလေးဟိုမှဟိုထိန်းထားစင်တာလေးကိုထိန်းထားပြီးတော့လုံးရမယ့်ကိစ္စလေးရှိမှာကိုရိုးရင်တော့ဗီဒီယိုရိုက်တယ်ဆိုတော့အမှန်တမ်းပြောရင်တော်တော်လေးကိုအလွယ်တကူလုပ်လိုက်တာလေးရှိပါတယ်အဲ့လိုမျိုးမဟုတ်ဖ ೇನೆ ပုံစံတစ်ခုပြောင်းမယ်ဆိုရင်တော့အများကြီးပါရှင်အခုမဟာမှာဆိုလည်းကိုရိုးရှိသည့်ကားကုန်တော့ပေးလို့မရအောင်သူတို့မချက်ဘူးအဲ့သူတို့သတ်မှတ်ထားတဲ့ quality တစ်ခုရှိဗီဒီယိုမှာအားမရှိတာဗီဒီယိုလည်းအဲ့လိုတစ်ခုသတ်မှတ်ပေးထားလိုက်ရင်ဒါဒီပုံစံတစ်ခုပြောင်းသွားမှာအဓိကအဲ့ဒါဗီဒီယိုကလွတ်လပ်လွန်အောင်ကြည့်ကျွန်တော်သဘောကျတယ်ဘာလို့သဘောကျတယ်ဆိုတော့သူကလေဟိုပြင်ဆင်ရတယ်အလွယ်လကူလုပ်လို့မရအောင်ဟိုမတက်ဘဲနဲ့လုပ်လို့မရအောင်စိတ်မဝင်စားဒီထဲမှာတော်တော်လေးကိုထိတာပြီးလုပ်လို့ရတယ်လို့ဆိုတော့ဒီ effect ကကျန်တဲ့ဟာတွေပဲအကုန်လိုက်ကူးမှာပါကျွန်တော်ကြိုက်ခစ်စားလာတဲ့နေကြာပြီလေဆိုတော့ဘာကြောင့်လို့မဟုတ်ကြာနောက်ကျနေတာဒါကြီးစားလာမလာမဒီကောင်ကျွန်တော်ကကိုကျော်သူအပြက်ရှင်းလာလာတော့မှာဒီကောင်ကိုကျော်သူအပြက်ရှင်းလာမယ်ဒီလူကြီးဒီလူကကျွန်တော်နဲ့တွေ့ပါတယ်ဒီရပိုင်းကျွန်တော်သူနဲ့ချိန်းတာရှိတယ်ကျွန်တော်အဲ့ရလို့ရှိရင်ကျွန်တော်ဟိုကျွန်တော် Facebook မှာကျွန်တော်ဘယ်နေကျွန်တော်တွေ့မယ်ဆိုတော့ကျွန်တော်ပြောလိုက်မယ်ကျွန်တော်လာခဲ့ကြတက်တည်ပါတော့